အမေရိကန်ပြည်ထောင်စုရဲ့ဘာမောင်ပြည်နယ်ထဲမှာ Brandenburg လို့ခေါ်တဲ့မြို့တိတိလေးရှိပါတယ်။အဲ့ဒီမြို့တိတိလေးကလူဦးရေ12000လောက်ပဲနေတယ်။2020ဒီတော့သကောင်ဆင်းထဲမှာတွေ့ရတာပေါ့နော်။အဲ့တော့အဲ့ဒီမြို့မှာနေထိုင်တဲ့အသက်62နှစ်ရွယ်အဖိုးကြီးကဒီ2012ခုနှစ်မှာထေသွားပါတယ်။အဲ့တော့ဒီဖိုးကြီးထေသွားတာကဘာကြောင့်မလို့ဒီအကြောင်းကိုကျွန်တော်ဘာကြောင့်ပြောနေတာလဲ။ဘာကြောင့်ပြောနေတာလဲဆိုတော့အရန်ကိုကျွန်တော်တို့ဒဏ္ဍာရီဆန်တဲ့အရန်ကိုလေးစားစရာကောင်းတဲ့အကြောင်းအရာဖြစ်တဲ့အတွက်အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုကျွန်တော်ကပြောပြတာပါ။အဲ့ဒီဖိုးကြီးရဲ့နာမည်ကတော့ Ronald Reed လို့ခေါ်ပါတယ်။အဲ့တော့သူဟာအရန်ရိုးရိုးရှင်းရှင်းပဲနေတယ်။စိတ်ရင်းကောင်းတယ်။အေးအေးဆေးဆေးနေတတ်တဲ့သူတယောက်ပါ။အဲ့တော့သူထေသွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့အကြောင်းတော့သူ့လုပ်ခဲ့တဲ့လုပ်ရက်တစ်ခုဟာတကမ္ဘာလုံးကိုသူတို့ shock ဖြစ်သွားစေတယ်။တကမ္ဘာလုံးကိုလုံးဝကိုအံ့အားသင့်သွားစေတယ်။ဘာကြောင့်လဲဆိုတော့သူထေသွားတဲ့အခါမှာသူ့စီမှာသူစုထားတဲ့ငွေဒေါ်လာ8သန်းရှိတဲ့အတွက်ဖြစ်ပါတယ်။ဝေါ။အဲ့တော့ဒေါ်လာ8သန်းဆိုတော့သူတို့အများကြီးပဲငွေအမောင်းပါ။နော်။အဲ့တော့သူဒီ multi millionaire တယောက်။ဒါပေမဲ့သူအသက်ရှိစဉ်တုန်းကသူကချမ်းသာတဲ့သူတယောက်မဟုတ်ဘူး။သူဘာလုပ်တယ်လဲဆိုတော့ကျွန်တော်တို့ debt စီဆိုင်တစ်ခုမှာသူက assistant ပေါ့နော်တက်စီဆိုင်မှာအလုပ်သမားအနေနဲ့လုပ်လုပ်တယ်အဲ့တော့သူဘယ်လောက်လုပ်တယ်ဆိုတော့18နှစ်လောက်လုပ်လိုက်တယ်အလုပ်လုပ်ပြီးတော့သူကထွက်လိုက်တယ်ထွက်ပြီး retire ယူလိုက်တယ်အနားယူလိုက်တယ်အနားယူလိုက်တော့အနားယူတဲ့အချိန်မှာသူဘာလို့သွားတွေ့လဲဆိုတော့ဘဝပြင်းစရာကောင်းတယ်ဆိုပြီးတော့မှသူနောက်ထပ်ဒီသူတို့မြို့မှာရှိတဲ့ JC Panni လို့ခေါ်တဲ့ departmental store ပေါ့အဲ့ဒီကုန်စုံဆိုင်မှာသွားပြီးတော့မှသူက janitor လုပ်တယ် janitor ဆိုတာကကျွန်တော်တို့တန့်ရှင်းရေးသမားလုပ်တယ်အိမ်သာတန့်ရှင်းရေးလုပ်တယ်လူပညာရေး background ကြတော့လေသူကအထက်တန်းလောက်ပဲပြီးထားတာသူတို့တမိသားစုလုံးမှာမှသူတယောက်တည်းပဲအထက်တန်းကျောင်းပြီးတာဟုတ်ပြီအဲ့တော့ဒီလိုမျိုးတကယ့်ကိုအောက်ခြေလူသမားတယောက်နော်အောက်ခြေလူသမားတယောက်ကသူထေသွားတဲ့အခါမှာဒေါ်လာ8သန်းဘာကြောင့်မလို့ထားနိုင်ခဲ့တာလဲနောက်တစ်ခုကအဲ့ဒီဒေါ်လာ8သန်းကိုနော်သူကသူ့အတွက်သုံးတာမဟုတ်ဘဲနဲ့သူ့မိသားစုအတွက်ထားခဲ့တာမဟုတ်ဘဲနဲ့သူတို့မျိုးမှာရှိတဲ့စာကြီးတိုက်အခုနပြောတဲ့ Brandenburg မြို့မှာရှိတဲ့စာချိတိုက်အတွက်ကသူကဒေါ်လာ 1.2 million လုခဲ့ရှေ့တွင်နဲ့သူကစာချုပ်စာရမ်းနဲ့သူ့ရဲ့တည်တဲ့ဆာမှာရေးခဲ့တာအဲ့တော့နောက်ထပ်ဆေးရုံတစ်ခုကိုလည်းသူကအဲ့ဒီမြို့မှာရှိတဲ့ local hospital နော် data ရင်းဆေးရုံကိုပဲသူကဒေါ်လာ 4.8 million လှူဒါန်းခဲ့တယ်သူ့ရဲ့စုထားတဲ့ငွေတွေကနေပြီးတော့ပြီးတော့ကျန်တဲ့ငွေတွေကိုတော့သူ့ရဲ့ကြီးတွေကိုသူကတုံးလိုက်ပါဆိုပြီးတော့မှရေးသွားတယ်အဲ့တော့စာချိတိုက်တစ်ခုမှာ 1.2 millionနော်နောက်တော့မှကျွန်တော်တို့ဆေးရုံကြီးတစ်ခုမှာ 4.8 million ဆိုတာကအဲ့ဒီခုနကဆေးရုံကလူတွေကပြောတာကသူတို့ရဲ့သမိုင်းမှတ်တမ်းထဲမှာလူတယောက်လှူဒန်းတာအများဆုံးလှူဒန်းတာကဒါပထမဦးဆုံးပဲလို့ပြောတယ်အဲ့တော့ခုနကကျွန်တော်ပြောသလိုပဲဒီလိုမျိုးအောက်ခြေဟလာတန်ရှင်းရေးဝန်ထမ်းအိမ်သာတန်ရှင်းရေးလုပ်တဲ့လူကဘာကြောင့်မလို့ multi millionaire တယောက်ဖြစ်လာတာလဲအဲ့မဲ့ तू อ่ะအဲ့ဒီ तू အသက်ရှင်နေတော့ငါဆိုလို့ရှိရင်အဲ့ဒီငွေတွေကို तू อ่ะမသုံးဘူးအဲ့တော့ तू ဘဝမှာရိုးရိုးရှင်းရှင်းပဲနေတယ်เนาะ तू ရဲ့တန်ရှင်းရေးကိုနေတိုင်းပုံမှန်လုပ်တယ်เนาะတန်ရှင်းအလုပ်ကိုပြောတာအလုပ်ကိုပုံမှန်လုပ်တယ်နောက်ဘက်မှာတချို့တွေဆိုလို့ရှိရင် तू ဟုတ်လား तू က coffee design design သွားထိုင်နေဆိုလို့ရှိရင် तू တနာလို့ဆိုပြီးတော့ तू ရဲ့ coffee ကိုဝင်ရှင်းပေးတာတွေလည်းရှိတယ်ဒီတော့ဒီလူဒီဘာကြောင့်မလို့ multi millionaire ဖြစ်လာတာလဲအဲ့တော့ဘသူမှဟုတ်လား तू ဒီ multi millionaire တယောက်ဖြစ်လိမ့်မယ်လို့ဘသူမှထင်မထားဘူးအဲ့တော့ तू मल्टी मिलियनर ဖြစ်လာရတဲ့အကြောင်းကနှစ်ချက်သေးပါတဲ့เนาะနံပါတ်1တစ်ချက်ကတော့ဗာလဲဆိုတော့ तू ကားတယ်ရသည်မြငွေတွေเนาะ तू ရှာလို့ရသည်မြငွေတွေအားလုံးကိုဗာလို့တယ်ဆိုတော့ तू ဟာစုရဲတဲ့ပြောမယ်ဆိုလို့ရှင် तू ရဲ့ဝင်ငွေလည်းအရင်နေတယ်အဲ့တော့ကျွန်တော်သိသလောက်ကတော့ तू ကတပတ်ကိုမှဒေါ်လာ50လောက်ပဲရတယ်လို့ပြောတယ်သူတို့ခက်တော့မှာပေါ့လေဆိုတော့ तू ရထားတဲ့ဝင်ငွေကို तू ကနံပါတ်1တစ်ချက်စုလိုက်တယ်စုပြီးတော့မှရလာတဲ့စုလို့ရလာတဲ့ငွေတွေကို तू ဘာထပ်လုပ်တယ်ဆိုတော့ဒီ blue chip ဆိုတဲ့ stocks company မှာ तू ဝင်ပြီးတော့မှ invest လုပ်တယ်ရင်းနှီးမြှုပ်နှံမှုတွေလုပ်တယ်အဲတော့ဘာဖြစ်သွားလဲဆိုတော့စုတယ်စုလို့ရလာတဲ့ငွေတွေကိုလည်း तू ဘာလို့ထပ်လုပ်တယ်ဆိုတော့ investment ပြန်လုပ်တယ်ဒါကြောင့်မလို့ရတဲ့ तू ဟာအသက်62နှစ်အရွယ်ရောက်တဲ့အခါမှာ8 million dollar ကိုပိုက်ဆိုင်နိုင်ရတာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေကျွန်တော်တို့ကချမ်းသာခြင်းနဲ့ဆိုလို့ရှိရင်သူ့လိုလို့ရတာเนาะအဲ့တော့ကျွန်တော်တို့ဝင်ငွေဘယ်လောက်ပဲနည်းပါစေကျွန်တော်တို့ဟလာကြားလာတဲ့ဝင်ငွေကိုစုကျင်တဲ့လောက်ဒါကျွန်တော်တို့ဒီစကားတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ pay yourself first ဆိုရှိတယ်ကိုကိုကိုအရင်ဆုံးပေးလိုက်ပါတဲ့ဆိုတော့ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ကဝင်ငွေလေးကကိုကဘယ်လောက် percent နဲ့စုကျင်တာလဲဥပမာ 10% လောက်စုကျင်နေဆိုလို့ရှိရင်အဲ့ဒီ 10% ကိုအရင်ဆုံးထုတ်ထားလိုက်
ကျန်တဲ့ 90% ကိုပဲကျွန်တော်သုံးမှာပေါ့နော်အဲ့တော့ဒါစုရင်ဒီပေါ့နော်โอเคအဲ့ဒါပြီးတော့ကျွန်တော်တို့ကပါလဲဆိုတော့ emotion တွေကို short ချရမယ်ဟာဝဲကျင်တာတွေစားကျင်တာတွေသုံးကျင်တာတွေကို short ချပြီးတော့မှသုံးသင့်တာလောက်ပဲကျွန်တော်တို့သုံးမှာဒါနံပါတ်1တစ်ချက်စုပါတယ်စုပြီးတော့မှကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အဲ့ဒါတွေကိုရလာတဲ့ငွေတွေကို invest ပြန်လုပ်ဘယ်နေရာမှာကျွန်တော်တို့ရင်းနှီးမြှုပ်နှံလို့ရမလဲအဲ့ဒါဆိုလို့ရှိရင်ဒီ video ကြည့်နေတဲ့လူငယ်နဲ့မိတ်ဆွေတွေကြီးပွားချမ်းသာလိမ့်မယ်နော်ငွေကြေးတွေအများကြီးရှိလာလိမ့်မယ်နောက်တစ်ခုအဲ့တော့သူနဲ့ပြောင်းမြန်မြန်လူတယောက်ကြောင်းလဲကျွန်တော်ဖြောင်းမယ်အဲ့ဒီလူရဲ့နာမည်ကကျွန်တော်တို့ Richard Foscon လို့ခေါ်တာသူလည်းအမေရိကန်ပဲနော်သူက Harvard University ကနေပြီးတော့မှ MBA ဘွဲ့ရထားတာတကယ့်ကိုပညာတတ် highly educated person တယောက်အဲ့တော့သူဆိုလို့ရှိရင် financial ငွေကြေးနဲ့ပတ်သက်ပြီးတော့မှ financial ကိုအရင်ကြောကျင်တယ် financial knowledge အရင်ကောင်းတယ်နော် personal finance အရင်ကောင်းတယ်သူပညာတတ်တယောက်လည်းဖြစ်တယ်အဲ့တော့အခုကျွန်တော်သူ့အိမ်ကိုပြမယ်ဒါသူ့အိမ်ပဲခါကသူ့အိမ်ပဲအဲ့တော့ကျွန်တော်တို့18000 square feet square pay ရှိတဲ့ area ကျဲတဲ့အဲမှာဒေါ်လာ32တန်းတန်းအိမ်ကြီးနဲ့နေတယ်ပြီးတော့အဲ့ဒီအိမ်မှာလည်းဓာတ်လီကနှစ်ဆင်းရှိတယ်ပြီးတော့ရေကူးကန်ကလည်းနှစ်ခုရှိတယ်ကားကိုယ်တော်ကလည်းခုနှစ်ခုရှိတယ်သူတို့တွေညစာစားတာတို့ဟုတ်လားပါတီတွေလုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ indoor pool ပေါ့အိမ်ထဲမှာပဲရှိတဲ့ရှိခူးကတည်းကမှသူတို့ပွဲကြီးကြီးကြီးကျယ်ကျယ်ပါတယ်။ဒါပေမဲ့အဲ့ဒီတထေအဲ့ဒီမီလီယံနာအဲ့ဒီပညာတတ်ဒီ2030ခုနှစ်မှာသူအကျွေးတွေနှုံနှစ်ပြီးတော့မှဒေဝါလီခံလိုက်ရတယ်။သူ့ရဲ့အိမ်စိတ်ဆိုတာကျွန်တော်တို့ maintenance fee ပေါ့အိမ်ကိုထိန်းသိမ်းစောင့်ရှောက်ခါကတစ်လောက်ဒေါ်လာ6000လောက်ရှိတယ်လို့ပြောတယ်။အဲ့ဒီအတွက်တွေကိုလည်းသူမပေးနိုင်တော့ဘူး။အကျွေးတွေနှုံနှစ်သွားတဲ့ခါမှာဒေဝါလီခံလိုက်ရတယ်။သူ့ဘဝပြတ်သွားတယ်။နော် Richard Foscon ဘောပြတ်သွားတယ်။နောက်2009မှာကျွန်တော်တို့ကမ္ဘာစီးပွားရေးပြက်ကက်တွေဖြစ်တယ်။2010မှာသူလည်းဒီဝါလီခံလိုက်ရတယ်။ဘောပြတ်သွားတယ်။ Okay အဲ့တော့ကျွန်တော်တို့နှစ်ယောက်ကိုခုနကပြောတဲ့ Mr. Ronald Reed နဲ့ Richard ဟလာဒီ Foscon တို့နှစ်ယောက်ကိုကျွန်တော်တို့နိုင်ရှင်ကြည့်အောင်။အဲ့တော့ Mr. Ronald Reed ဒီငွေကြေးနဲ့ပတ်သက်ပြီးတော့ပညာတတ်လည်းမဟုတ်ဘူး။မကျွမ်းကျင်ဘူး။အထက်တန်းလောက်ပဲပြီးတယ်။မိသားစုတစုလုံးမှာသူတယောက်ပဲထက်တန်းရောက်ဘူးလား။နော် Financial knowledge မသိဘူး။ကိုနာကတယောက်ကကျတော့တကယ် Harvard University က MBA ဝင်နေပြီးထားတာသူကကျတော့ဟုတ်လားဒီလောက် knowledge တွေရှိနေပါလျက်နဲ့ဘာဖြစ်လို့များဒေဝါလီခံပြီးတော့မှငွေချေးတွေဆုံးချုံသွားတာလဲစင်းရဲသွားတာလဲဒီလူတယောက်ကဘာမှမသိတဲ့လူတယောက်ကဘာဖြစ်လို့8 million dollar ပိုက်ဆိုင်နိုင်တာလဲဘာကြောင့်လဲ What is the difference between them တို့တယောက်ကြားထဲကကွာခြားချက်ကဘာဖြစ်မလဲအဲ့တော့ကျွန်တော်သိသလောက်ပေါ့တော့ကျွန်တော် research လုပ်သလောက်ရဆိုလို့ရှိရင်တော့ဘာကွာတာလဲဆိုတော့ knowledge နဲ့ behavior ပါ okay အဲ့ဒါကျွန်တော်ပြောပါမယ်အဲ့တော့ knowledge ဆိုတာပါလဲဆိုတော့သိထားတာတက်ထားတာ expertise ဖြစ်နေတာဟာလာဒီအကြောင်းအရာကိုဘုသူတလုံးဝကျွမ်းကျန်ကျင်ကျင်သိထားတာခုတာက Mr. Richard Foscon ဆိုလို့ရှိရင်ငွေကြေးနဲ့ပတ်သက်တာကိုသူ financing ကိုသူအရန်ကိုကျွမ်းကျင်တယ်အဲ့တော့သူကသူ့ရဲ့ knowledge ဒီ expert ဖြစ်တာဒါပေမဲ့နော်ဒါပေမဲ့သူ့ရဲ့ behavior ကိုကြည့်နော်သူ့ရဲ့ behavior ဆိုတာကျွန်တော်အပြုတ်အမူသူ့ရဲ့ behavior ဆိုလို့ရှိရင်ဟလာပါတီဝဲကြီးတွေကျင်းပမယ်ဟလာကိုယ့်ရဲ့အိမ်အကောင်းဆုံးဇိမ်ခံမယ်သူ့ရဲ့ behavior ကမကောင်းတဲ့အတွက်ဘာဖြစ်သွားတာလဲဆိုတော့ဒီဝါလီခံသွားတာအဲ့တော့ခုနက Mr. Ronald Reed ကကျတော့ financing နဲ့ပတ်သက်ပြီးတော့လည်းဘာမှမသိဘူးပညာလည်းမတတ်ဘူး knowledge မရှိဘူးဒါပေမဲ့သူကဘာကြောင့်မလို့8 million ရခဲ့တာလဲဆိုတော့သူကbehavior ကောင်းတဲ့အတွက်အပြုတ်အမူကောင်းတဲ့အတွက်နော်ငွေကြေးနဲ့ပတ်သက်ပြီးတော့စုမယ်မြုံနာမယ်စုမယ်မြုံနာမယ်ဆိုတော့ behavior ကောင်းတဲ့အတွက်သူဒီ multi millionaire ဖြစ်လာတာနော်ဒီ video ကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေလည်းကျွန်တော်ကစဉ်းစားရမှာကကိုက knowledge တွေပဲသိထားတာလားနော်အသိတွေပဲသိထားတာလားဒါမှမဟုတ် behavior အရာသိထားတဲ့အရာတွေကိုလိုက်လုပ်နေတာလားနေတိုင်းနေတိုင်းလုပ်နေတာလားအဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့ကျတော့နေတိုင်းနေတိုင်း behavior အရာလုပ်နေတယ်ဆိုလို့ရှိရင်နှကောင်းတဲ့ behavior เนาะအဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာပဲဖြစ်ဖြစ်ချမ်းသာကြွယ်ဝမှုเนาะပျော်ရွှင်မှုပဲဖြစ်ဖြစ်ကျွန်တော်တို့ကဒီ behavior နဲ့ပတ်သက်ပြီးတော့နေတိုင်းတေးလေးတွေလုပ်သွားမယ်ဆိုလို့ရှိရင်တဲ့ဘာဖြစ်သွားမလဲဆိုတော့ Ronald Reed လို့ချမ်းသာသွားလိမ့်မယ်အဲ့တော့ဒီနှစ်ယောက်ရဲ့ကွာခြားချက်ဒီတစ်ယောက်က knowledge ပဲရှိပြီးတော့မှ behavior မရှိတာတစ်ယောက်က knowledge တော့မရှိဘူးဒါပေမဲ့ behavior ကောင်းတဲ့အတွက်เนาะသူချမ်းသာကြွယ်ဝတဲ့မီလီယံနာတယောက်ဖြစ်လာတာเนาะအိမ်သာဆေးတဲ့လူကြီးကနေပြီးတော့မှ8 million ချမ်းသာတဲ့လူကြီးတယောက်ဖြစ်သွားတာ
ဲ့တော့ဒါကဟလာဒီနေ့တော့ကျွန်တော်ဗီဒီယိုလေးကိုပုံစံတစ်မျိုးလေးပြောထားပါဗျာ။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီပြောရမယ့်ဗီဒီယိုလေးကနည်းနည်းလေးရှည်တဲ့အတွက်ပေါ့။အဲ့တော့ချိန်ပြီးတော့ချိန်ပေးပြီးတော့နောက်ထောင်ပြပါเนาะ။အဲ့တော့ကျွန်တော်တို့ဟလာချမ်းသာခြင်းနဲ့တိုးတက်ခြင်းနဲ့ဆိုလို့ရှိရင်ခုနကပြောတဲ့ကောင်းတဲ့ behavior လေးတွေကိုလုပ်သွားပါ။လုပ်သွားပြီးတော့မှခုနက Mr. Ronald Reed လို့ပဲကျွန်တော်တို့ selfless ပေါ့เนาะ။အဲ့တော့အတကင်းတဲ့သူဟလာအများကျိုးအတွက်ကိုပဲစူးစမ်းမဲ့သူဖြစ်အောင်ကျွန်တော်တို့စူးစမ်းရမယ်။အဲ့တော့ဒီခေတ်ကြီးမှာတော့ကျွန်တော်တို့တော်တော်ရှာသွားပြီဟလာငါအတွက်ပဲငါသားသမီးအတွက်ပဲငါရွှေမျိုးအတွက်ပဲဆိုပြီးတော့မှစူးစမ်းနေတဲ့သူတွေကြားထဲမှာအများပြည်သူအတွက်အများအတွက်နော်အဲ့တော့အသက်ဆွန်နေတဲ့သူတွေဟလာအများအတွက်ပေးဆက်နေတဲ့သူတွေဟာအရန်ရှာသွားပြီအဲ့တော့အဲ့လိုပုံကိုမျိုးတွေကိုလည်းကျွန်တော်အရန်လေးစားပါတယ်ကျွန်တော်ကိုယ်ရင်လည်းအဲ့ထဲကနေပြီးတော့မှအဲ့လိုလူတယောက်တယောက်ဖြစ်ချင်ပါတယ်အများအတွက်ပေါ့နော်โอเคအဲ့တော့ကျွန်တော်နောက်ထပ်ဖြည့်ပြောချင်တာဗာလေးလေးရှိသေးတယ်ဆိုတော့ကျွန်တော်ဆိုလို့ရှိရင်အခုကျွန်တော်တီးသလောက်ကလေးတွေကိုเนาะကျွန်တော်တီးသလောက်ကလေးတွေကိုကျွန်တော်ဗီဒီယိုရိုက်တယ်သင်တန်းနေပေးပြီးတော့ကျွန်တော်ပြောပြတယ်အဲ့တော့ကျွန်တော်ကဟလာ expert တယောက်ဖြစ်နေလို့ကျွန်တော်ဒါတွေပြောနေရမှာမဟုတ်ကျွန်တော်တီးသလောက်ကျွန်တော်သိထားတာလေးတွေကိုကျွန်တော်ကကိုကိုတိုင်းကျင့်သုံးတယ်ကိုကိုတိုင်းလုပ်တယ်ဟလာကိုကိုတိုင်းလုပ်ပြီးတော့မှကျွန်တော်တခြားသူတွေကိုပြန်ပြီးတော့မျှဝေတာဖြစ်တယ်အဲ့တော့ကျွန်တော်တဲ့တော်ရဲဆရာကြီးတွေ expert ကြီးတွေကဟလာကျွန်တော်ကိုဟလာမင်းဘာသိလို့ပြောနေရလဲလို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြောလို့ရတာဒီကျွန်တော်လက်နဲ့ပဲသိတယ်ဒါပေမဲ့သိထားတာလေးတွေကိုကျွန်တော်ဘာလုပ်ကြလဲဆိုတော့ practice လုပ်တယ် live လုပ်တယ်လုပ်ပြီးတော့မှကျွန်တော်ပြန်လဲမြောက်တယ်ကျွန်တော်အဲ့လိုပြောနိုင်တယ်အဲ့တော့ဒီနေ့တော့ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်ချင်တယ်အဲ့တော့ကျွန်တော်ဒီလိုစဉ်းစားထားပါတော့ဒီကနေ့တပတ်တစ်ခါလောက်ကိုကျွန်တော်တပတ်ကိုတည့်ရက်လောက်ကိုဒီလိုမျိုးစကားဝိုင်းပုံစံမျိုးလေးကျွန်တော်ပြောချင်တယ်အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်နဲ့ make sure ကြဒီဗီဒီယိုတွေကနေပြီးတော့မှကျွန်တော်ထင်ပါတယ်ကျိုးကျေးဇူးတွေရပါလိမ့်မယ်အဲ့တော့ရနိုင်တာဒီနံပါတ်1တစ်ချက်ဒီတခြားသူတွေအတွက်တို့တို့ဟလာစူးစမ်းကြမယ်အတခင်းပြီးတော့မှများကောင်းကျိုးတွေကျွန်တော်တို့စူးစမ်းမယ်နံပါတ်2ဒီကျွန်တော်တို့ဘာလို့မလဲငွေစုမယ်နံပါတ်3ဒီဘာလဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့မှရင်းနှီးမြှုပ်နှံမယ်နံပါတ်4တစ်ချက်ဒီကျွန်တော်တို့ behavior ကောင်းအောင်လုပ်မယ်အလေးချင်ကောင်းလေးတွေဖန်တီးမယ်အဲ့ဒီ၄ချက်တော့ကျွန်တော်ထင်ပါတယ်ဒီကြောင့်ပေါ်ရပါလိမ့်မယ်အဲ့တော့ဒီထက်ကိုဘာရလိုက်တယ်ဆိုတာကိုလည်း comment မှာရေးလို့ရရင်ရေးခဲ့ပေးပါဦးဒီဗီဒီယိုကိုအဆုံးထအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလဲအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ